အရှိကိုလျှောက်ပါလို့သူချမ်းမာပါစေ။ဒါအမေစာပြန်လိုက်ပါတယ်။ဒါရဲ့စာကိုဖတ်ပြီးအမေရောမှာဘလို့ခံစားနေရတယ်ဆိုတာဒါမသိဘူးနော်။ဒါရဲ့စာထဲမှာရန်ကုန်ကတက္ကသိုလ်ကမတွေကကိုရင်ကိုပဇင်းခံမှာဖြစ်လို့အမေပဇင်းခံမဲ့အစီအစဉ်ကိုဖျက်လိုက်ပါတော့တဲ့။ပြီးတော့သတင်းချုပ်လာပြီကျော်ကိုရင်နေပဇင်းခံမှာဖြစ်လို့သတင်းချုပ်လာပြီကျော်ငါရင်နေအရောက်လာခဲ့ပါတယ်။တားရင်စာကတူတူလေးနဲ့နည်းနည်းလေးပါ။ဒါပေမဲ့အမေမှာအများကြီးခံစားရပါတယ်သာ။ဒီလိုခံစားမှုမျိုးဟာဒါပါနဲ့ဆိုနှစ်ခါရှိပြီသာ။တကယ်တော့ဖြစ်ပြီးခဲ့တာတွေကိုအမေပြန်မပြောချင်တော့ပါဘူး။အမေခံစားရလွန်လို့ပွင့်လာတာပါသား။ဒီအကြောင်းတွေကိုသားအပြည့်စုံမသိခဲ့ဘူး။ဘယ်သိပါမလဲ။သားကအဲ့ဒီတုန်းကငယ်သေးတာကိုသားသိအောင်အမေနည်းနည်းပြောပြချင်တယ်။အမေနည်းနည်းပြန်ပြောပြချင်တယ်သား။သားခုနှစ်နှစ်သားအရွယ်မှာသားအပြည့်စုံခဲ့တယ်သား။အဲ့ဒီတုန်းကသားရဲ့ညီမလေးက၅နှစ်တိုင်းညီလေးက၃နှစ်ပဲရှိသေးတယ်သာကလေး၃ယောက်နဲ့အမေဟာတားဖီရဲ့လေလုံငန်းကိုပဲဆက်ပြီးလုပ်ခဲ့တယ်သာလေလုံငန်းဆိုတာယောက်ျားတွေဦးစီးပေးလုပ်ရတာမဟုတ်လားသာယောက်ျားမရှိတော့တဲ့အမေမှာတော့စည်ရင်းကားနဲ့သူတဝက်ကိုတဝက်ပုံစံမျိုးစောင်ရွက်ခဲ့ရတယ်တေးကြတဲ့ကန်ဆူးမသွားရမိုးလိုက်လို့ရွာဆိုတဲ့အတိုင်းအမေတို့ကံမကောင်းခဲ့ပြန်မှုသာနနေစတိုင်မိုးရီရွာလို့လေရီရင်နေတဲ့အတွက်စပားသိမရခဲ့ပြန်မူတာဒီလိုနဲ့သားကိုနဲ့သားရွယ်ရောက်လာတဲ့သားကိုနဲ့ဆိုတာမာကနန်းဆိုတော့ဘေးဒင်ကင်းကနန်းအရာရှင်ပြူလိုကောင်းတဲ့ရွယ်ပဲလေအဲ့ဒီတော့သားကိုရှင်ပြူပေးဖို့ရည်အမိတွေးရတော့တာပေါ့သားအမိတွေးတယ်လို့တွေးကြတဲ့သူတွေလည်းရှိနေပြန်တဲ့သားတခြားတော့မဟုတ်ပါဘူးသားရဲ့အမိကြီးအဘကြီးတွေလေအမေရဲ့ရောက်ခမရီပေါ်တာတညနေမှာတော့တားရဲ့အမေကြီးဘာကြီးတွေကအမေကိုလှုပ်လှုပ်ပြီးခေါ်တယ်လေအမေလည်းတခါလေးလိုက်သွားပြလိုက်ပါတယ်တာအိမ်ရောက်တော့ထင်းနေတိုင်းပါပဲတားရဲ့အမေကြီးဘာကြီးတွေကဒီမင်းနဲ့မြပုံမွင့်လင်းလင်းပဲပြောကြရအောင်ငါတို့မီးဟာရှင်ပြူရမယ့်အရွယ်ရောက်နေပြီတဲ့ငါတို့မီးကိုငါတို့မျက်စိမမိတ်ခင်ငါတို့ပဲရှင်ပြူချင်တယ်တဲ့ငါတို့အနေနဲ့ခန်းခန်းနာနာနဲ့ကြီးကြီးကျယ်ကျယ်ပြုပေးမယ်ငါတို့ကိုပေးပါတယ်သာအဲ့ဒီစကားကြားရတော့အမေဘလောက်ခံစားရတယ်ထင်တယ်သာယူမတက်အောင်ပါပဲအမေကိုအတ္တဆန်နေပဲပြောပြောကိုသားကိုကိုတိုင်းမရှင်ပြုခြင်းနဲ့ဘသူကိုမှမပေးခြင်းဘူးသာအဲ့ဒီစကားကိုစိတ်ထဲကသာပြောရတယ်အင်းအားတော့မရှိလာပါဘူးဘာဖြစ်လို့လဲဆိုတော့လေတွေကစက်တိုက်ရည်နေထားတော့ငွေချေးမပြည့်စုံဘူးလေမဖြစ်ဖြစ်တဲ့အနေနဲ့ပြုမယ်ဆိုရင်တော့ရတာပေါ့ရွာဦးเจ้าကဘုန်းကြီးကိုကြိုးចောင်းပြောပြီးဘသူမှမဖိတ်ဖဲနဲ့အချင်းချင်းပြုလိုက်လို့ရတယ်လေဒါပေမဲ့သားရဲ့သားကိုငဲရသေးတာပေါ့အဲ့ဒီလိုနဲ့အမေမလို့ရပြန်မှုသားဒီလိုဖြစ်တယ်လို့အချင်းချင်းပြုပေးလိုက်ရင်သားဘယ်လိုခံစားရမလဲကလေးပဲသားအင်းရှိမှာမနဲ့ကြည့်တော့မြင်းတွေနဲ့လေရွာနီးဝန်းကျင်ကလာသမျှဧည့်သည်တွေကိုထမင်းအဝကျွေညကြတော့စိုင်းနဲ့ဧကံပေါ့ကလေးပီပီအဲ့ဒီလိုဖြစ်ချင်မှာပဲလေဆိုပြီးသားရဲ့အမေကြီးအဖကြီးတွေကိုရှင်ပြုတ်ခွင့်ပေးလိုက်ရတယ်သားဟုတ်လဲဟုတ်ပါတယ်သားသားရဲ့အမေကြီးအဖကြီးတွေကသားရဲ့ရှင်ပြုတ်ပွဲကိုချင်းချင်းတဲတဲပြုပေးခဲ့ပါတယ်သားရှင်လောင်းလေတဲ့အခါမြင်းနဲ့လဲပြီးညကြတော့ရန်ကုန်ကမြဖို့တောင်ဆိုတဲ့ဆိုင်နဲ့အေးခံခဲ့တယ်လေ။သားကတော့ပြုံးလို့ရွှင်လို့ပေါ့။အမေကတော့ကိုယ်တိုင်ရှင်မပြူနိုင်ဘူးဆိုတဲ့အသီးနဲ့မပြောနိုင်ခဲ့ပါဘူးသား။ဒါရင်ဘယ်ကမလဲ။သားရှင်ပြူရင်းဒီကစမ်းချတော့လေကိုသားကောင်းကရိတ်ချလိုက်တဲ့သဘင်တွေကိုပိတ်ဖြူနဲ့ကိုယ်တိုင်ခံကျင်ခဲ့တာပေါ့သားရဲ့။ရှင်တိုင်းကမှမဟုတ်လေတော့အခွင့်အရေးကမသားခဲ့ပါဘူး။သားရဲ့ဘိုးဘွားတွေကပဲဆန်ခံခဲ့ကြတယ်မနဲ့ရှင်လောင်းလေတုန်းကလည်းတားစီမဲ့တင်ငန်းထည့်ထားတဲ့မောင်းထောင်ခွက်ကိုအမေရင်ခွင်မှာပိုက်ခွင့်မရခဲ့ဘူးသားအခုတိတက်တဲ့အရွယ်ရောက်နေပြီဖြစ်တဲ့သားဟာရှင်ပြူလုံးကအမေဘယ်လိုခံစားရမလဲဆိုတာစဉ်းစားကြည့်ပါသား
အရှိကိုရှောက်ပါလို့အနောက်ကိုယ်ရဲ့မျောလိုက်ရင်ဒီတဲ့ချင်းဟာစံခံခွင့်မရတဲ့အမေရဲ့အသေးကိုဓာပပနဲ့မောနလို့ခံစားရတဲ့ဒါအဲ့ဒီတုန်းကအမေမိုးဆိုးမတယောက်ခံစားခဲ့ရတာတွေဟာစိတ်အမာရုပ်ဖြစ်နေဒီနေ့ထိကြံနေခဲ့ပါသေးတယ်ဒါရဲ့ရှင်လောင်းအတွင်းမှာတီးလိုက်တဲ့ပြောစီတန်ဟာအမေရှင်ကိုဝေဒနာများစွာဖိစီးခဲ့ပါတယ်ဒါသားရှင်ပြုလို့အမေပျော်နေရမယ့်အချိန်မှာပျော်ဖို့အခွင့်မသားခဲ့ဘူးဒါရဲ့ဒီလိုနဲ့ဒါဟာသင်္ကန်းဝတ်တင်မတင်မဖင်မြဲသွားတယ်လေဒီတော့ဖုန်ကြီးကဒါကိုစာတင်ဖို့အတွက်ရန်ကုန်ကစာတင်တိုက်ကိုပို့ပေးခဲ့တယ်လေအဲ့ဒီမှာအမေအတွက်မျိုးလင်းချက်တစ်ခုရလိုက်ပြန်တယ်ဒါပါလေဆိုတော့ကိုတိုင်းရှင်မပြုတ်လိုက်နိုင်မိမယ်ပဇင်းခန္ဓာကိုတော့ကိုတိုင်းပဇင်းခံရတော့မယ်ဆိုတဲ့မျိုးလင်းချက်ပါပဲသားတကယ်တော့ကံကြမ္မာဟာအစမ်းမဲ့သားလူတယောက်ဟာအမြဲတမ်းနှိမ့်ချမနေတယ်လို့အမြဲတမ်းလည်းမြင့်မနေပါဘူးသားလာမိုက်ညရွေးကြီးဖြစ်မနေတယ်လို့ပေါ့သားရဲ့ဟုတ်တယ်သားအမေတို့ကံကောင်းတယ်ပဲပြောရမလားမသိဘူးသားစာတင်လိုက်တက်ပြီးနောက်ပိုင်းမှာအမေတို့လည်းရီတအားကောင်းခဲ့တယ်သားအဲ့ဒီတော့အမိအတွက်သားကိုပဇင်းခံရတော့မယ်ဆိုတဲ့မျှော်လင့်ချက်ဟာပိုပြီးဖြစ်လာရတာပေါ့သားအမိအလုပ်ကိုစူးစမ်းပြီးလုပ်ဖြစ်တယ်စူးစမ်းတဲ့လောက်လဲအကျိုးဖြစ်ထွန်းခဲ့ပါတယ်သားသားကိုပဇင်းခံမှုတစ်နှစ်လိုမှာပဲသားအတွက်သင်္ကန်းပရိခရာအားလုံးကိုဝယ်ပြီးဖြစ်နေတယ်သားအိတ်ခံကျွေးဖို့အစီအစဉ်အားလုံးကိုလည်းစိတ်ကူးနဲ့စီစဉ်ပြီးသားဖြစ်နေခဲ့တယ်သားဒီလိုနဲ့ပဲသားကိုပဇင်းခံမှု3လလောက်လိုမှာသားရဲ့စာကိုဖတ်ရတော့တာပဲသားမိုးဆိုးမတယောက်အတွက်မျိုးလင်းချက်ဆိုတာဒါကိုပဲထားနိုင်ခဲ့တာအဲ့ဒီမျိုးလင်းချက်ပြောက်ပြီဆိုတော့အမေဘလို့ခံစားရမလဲဆိုတာသားတွေးတာတွေးကြည့်လိုက်ပါတော့သားမဖြစ်ဘူးသားသားကိုလက်လွတ်ခံလို့မဖြစ်ဘူးအမေနှစ်ခါမခံစားကြတော့ပါဘူးရန်ကုန်ကိုသွားပြီးသားကိုလုံးဝမပေးနိုင်တဲ့အကြောင်းပြောရမယ်ဆိုတဲ့အတွေ့ဟာချက်ချင်းပဲဝင်လာခဲ့တယ်သားရန်ကုန်ကိုမသွားခင်တားရဲစာကိုရွာဦးကျောင်းကတားရဲဆရာဖုန်းကြီးကိုတွားပြမိရဲ့တာပြီးတော့တားကိုလုံးဝမပေးနိုင်တဲ့အကြောင်းတခါလေးရှောက်ထားမိတယ်ဖုန်းကြီးကတားရဲစာကိုဖတ်ပြီးတပြင်းချတယ်ပြီးတော့အမိကိုတွေ့ပြီးတစ်ချက်ကြည့်တယ်နောက်စက္ကန်ဒရီချရင်စကားကိုဖြည်းဖြည်းနဲ့မိတ်နေတာနင်းများနင်းဘလို့ခံစားရမယ်ဆိုတာငါသိပါရဲ့တယ်ငါတို့တမျိုးလက်တွဲကြည့်ရင်ငါတို့တမျိုးလက်တွဲကြည့်ရအောင်နဲ့နေသားတစ်ခုခုလိုမယ်ဒါမှမဟုတ်အရေးပေါ်ကျမ်းမာရေးချုပ်ရင်းမယ်အဲ့ဒါလိုလက်တလောဖြစ်လာခဲ့ရင်နေသားကရန်ကုန်မှာနေကရွာမှာနေဘလို့လို့ချက်ချင်းပြုစုဆောင်ရှောက်နိုင်မလဲအဲ့ဒါလိုအချိန်မှာနေသားနာမှာပဇင်းခံထားတဲ့တကားတကားမတူဦးရှိနေခဲ့ရင်အစင်မပြေနိုင်ဘူးလားတဲ့လူစင်းကိုဦးစားပေးလိုက်ပါတယ်ကိုကမိပါပဲတဲ့သားဘုံကြီးစကားဟာအမိအတွက်ထိုက်လျောက်ပဲတတ်တာစီခဲ့ပါတယ်သားရာနှုန်းပြမတတ်တာစီပါဘူးဒါပေမဲ့အမိဘုံကြီးကိုဘာတခွန်းမှပြမလျှောက်ခဲ့ပါဘူးဦးချပြီးခေါင်းငိုင်းဆိုင်ငိုင်းဆိုင်နဲ့ပဲအိမ်ပြန်ခဲ့တယ်သားအိမ်ပြန်ရောက်တော့ဘာမှလုပ်ချင်ကံကြင်စိမရှိတာနဲ့အိမ်နိုင်ကိုမိပြီးထိုင်နေမိတယ်သားအဲ့ဒါမှာထိုင်နေရင်းနဲ့ဘာသွားတွေ့တယ်လဲဆိုတော့အမေရှိတဲ့ကတက်တာပေါ်မှာဆရာချစ်ဆန်ဝင်ရဲ့အမေနဲ့အမေအကြောင်းဆိုတဲ့စာအုပ်ပဲသားအဲ့ဒီစာအုပ်ကိုမြင်တော့သားကိုပို့ပြီးတတိယသွားပြန်နေတာဘာဖြစ်လို့လဲဆိုတော့အဲ့ဒီစာအုပ်ကသားနဲ့ဆက်ဆက်နေပြန်နေလေမမေဒီလာသားသားရဲ့ညီမလေးနဲ့ညီလေးကတိတ်ပြီးမလိမ္မာတော့အမေကသားကိုစာရေးပြီးတိုင်ခဲ့တယ်လေသားကနွေရသည်ကြောင်းပိတို့ရွာပြန်ကြွလာတော့အဲ့ဒီအမေနဲ့အမေအကြောင်းဆိုတဲ့စာအုပ်ကိုဝယ်လာပြီးညီမလေးနဲ့ညီလေးကိုပေးဖက်ခဲ့တယ်လေပြီးတော့သားကပြောသေးတယ်တရုတ်စကားပုံဆိုလားမသိပါဘူးမိခင်ရဲ့မေတ္တာကိုသိခြင်းရင်တင်ကိုယ်တိုင်ကလေးမွေးကြည့်လိုက်ပါဆိုတဲ့စကားလေးနဲ့ဆုံးမခဲ့တယ်လေခုလေသားကိုသားပြောခဲ့တယ်လို့ပြန်ပြောရမလို့ဖြစ်နေပြီသားအမေခံစားမှုကိုသိခြင်းရင်သားကိုယ်တိုင်ပဲအမေနေရာကခန်းစားကြည့်လိုက်ပါတော့သားရဲ့ဘာရတော့မဟုတ်ပါဘူးသားတားပြေးခဲ့တဲ့အမေနဲ့အမေအကြောင်းဆိုတဲ့စာအုပ်ကိုပြန်ယူကြည့်မိတယ်သား
ိုလန်ဒီလန်နဲ့ဘာသွားတွေ့မိတယ်လဲဆိုတော့ဂျပန်ပုံမြင်လေးတစ်ပုဒ်ကိုသွားတွေ့မိတယ်သာဆရာဦးတော်စင်ကဆရာချစ်ဆန်ဝင်းတို့အဖွဲ့ကိုပြောပြတဲ့ပုံမြင်လေးပါသာတခါကဂျပန်ပြည်မှာမိခင်မုဆိုးမကြီးနဲ့တားတယောက်ရှိခဲ့တယ်မိခင်မုဆိုးမကြီးကတားကိုချက်လွန်လို့အရွယ်ရောက်တဲ့အထိပြုစုလုပ်ကြွေးခဲ့တယ်သာဒီလိုနဲ့အဲ့ဒီတားဟာအရွယ်ရောက်လာတော့မိကလေးတယောက်ကိုချစ်မိတယ်တယ်သူချစ်တဲ့အကြောင်းကိုမိကလေးကိုသွားပြောတဲ့အခါမိကလေးကဘာပြန်ပြောလဲဆိုတော့ကျမမှာတိတ်ချရတဲ့ခွေးတစ်ကောင်ရှိတယ်အဲ့ဒီခွေးစားဖို့ရှေ့မီရဲ့အသေးကိုရရင်ကျမပြန်ချစ်မယ်လို့ပြောတယ်ဒီတော့တားဖြစ်တဲ့သူကအမေစီအပြေးပြန်လာပြီးအမေကိုအကျိုးကြောင်းပြောပြတော့အမေကချက်ချင်းပဲရင်ကိုဓာတ်နဲ့ခွဲပြီးအသေးကိုပေးလိုက်တယ်တားဖြစ်တဲ့သူကအမေအသေးရတာနဲ့ချစ်သူမိန်းကလေးကိုပေးဖို့ဆိုပြီးအပြေးသွားတော့တာပေါ့ပေးခြင်းစောနေအစောတလင်ပြေတော့လမ်းမှာကလုတ်တိုက်ပြီးလဲကျသွားတဲ့အဲ့ဒီလိုလဲကျသွားတော့အမိအသေးကဘာပြောတယ်လဲဆိုတော့တားလီဘယ်များနာသွားတယ်လဲလို့မေးတယ်ပုံမြင်လေးဟာဒီမာတင်ဆုံးသက်သွားတယ်တာအသေးကစကားပြောတဲ့ပုံမြင်လေးပေါ့တာဒီပုံမြင်လေးကိုဖတ်ပြီးအမိတွေ့ခနေဖြစ်သွားတယ်ပြီးတော့မိဘဆိုတာပေးဆက်ချင်းလို့တစ်ဆက်သေးနားလည်လိုက်ပြန်တယ်သာဒါမျိုးဟာခုမှဖြစ်ပေါ်နေတာမဟုတ်ပဲကိုဟိုးကဘာဦးစားကနေဒီနေ့အထိနေ့စဉ်ဖြစ်နေတဲ့လောကဓမ္မတာတစ်ခုပဲလေအဲ့ဒီအချိန်ကစပြီးအမိအရာအလုံးကိုနားလည်ခဲ့ပါပြီသာအဲ့ဒီနားလည်မှုအနေနဲ့အတွေ့အစ်အတီးအစ်တွေရခဲ့ပါတယ်ဒါကြောင့်လေတားစီကိုဒီလိုစာမျိုးရေးနိုင်တာပေါ့ကဲထားပါတော့တားရဲ့အမေစာလည်းအတော်ရှည်သွားပြီအဲ့ဒီတော့တားရဲ့စာပါအတိုင်းအမေရဲ့ပဇင်းခံမှုအစီအစဉ်အားလုံးကိုကြည်ကြည်နက်နက်နဲ့ဖြစ်လိုက်ပါတော့မင်းသားတားကိုပဇင်းခံကြမယ်ရန်ကုန်ကတခါတခါမတွေကိုလည်းအမေကကြည်ကြည်ပြူပြူနဲ့ခွင့်ပြုတဲ့အကြောင်းကိုပါတားကတစင်ပြောပြလိုက်ပါသားပြီးတော့တားရဲ့ပဇင်းခံပွဲကိုတားညီလေးညီမလေးတွေနဲ့အတူအမေရအောင်လာခဲ့ပါမယ်။ဒါပဲတာကျမ်းပါပါစေအမေ။မြတ်တတိဝါဒီတတ္တမမဂ္ဂဇင်း January 2001။ဟုတ်ကဲ့ကျွန်တော်ကူဖတ်ပြပေးသွားခဲ့တာကတော့ဆရာတော်ယိုရင်တွင်အင်းမရေးသားထုတ်ဝေထားတဲ့အမေစည်းစင်းနေသောမြစ်တစင်းအကြောင်းစာအုပ်ထဲမှာအရှိကိုလျှောက်ပါလို့ဆိုရဲဆောင်းပါးကိုဖတ်ပြပေးသွားခဲ့တာဖြစ်ပါတယ်။